အားလုံးမင်္ဂလာပါ Northern City YouTube Channel ကနေကြိုဆိုပါရစေဒီနေ့ကျွန်တော်ပြောပြချင်တဲ့အကြောင်းအရာတော့ Photoshop ဒီ shape 2အကြောင်းပဲဖြစ်ပါတယ် shape 2လို့ပြောတဲ့အခါမှာ shape ဆိုတော့ပုံစံတွေပေါ့ဒီဆွဲပြီးသား shape တွေလည်းအများကြီးရှိပါတယ်ပြောမယ်ဆိုရင် Photoshop မှာအဆင့်တင်သုံးဆွဲနေနိုင်တဲ့ shape တွေအများကြီးရှိတယ်ဒါပေမဲ့ဒီနေ့ကျွန်တော်ပြောပြချင်တာကတော့ကျွန်တော်တို့အသုံးများပြီးတော့လူသုံးများတဲ့ shape တွေပေါ့ဒီဒါကတော့ original သူ့ရဲ့ software ထဲမှာပါလာတဲ့ shape တွေပါနော် all ကိုခေါက်လိုက်လို့ရှိရင်အခုမြင်ရတာရှိသမျှ shape တွေအဆင့်တင်သုံးဆွဲဖို့အဆင့်တင်နော်ကြိုက်တဲ့ shape ဘာ shape လိုချင်တယ်ကားနဲ့ဆွဲသုံးဖို့အဆင့်တင်သုံးဆွဲလို့ရတဲ့ shape တွေပါကိုယ့်ရဲ့ဖန်တီးမှုတွေမှာ design တွေမှာတခါတည်းနဲ့ယူသုံးလို့ရပါတယ်ကဲတော့ကိုယ့်အကူဆွဲရမယ်ဆိုတော့ဒီခါလေးဖန်တီးရမယ်အပိုင်းတွေရှိတယ်ဆိုတော့ဒီ exercise ထဲမှာပါဖို့လေ့ကျင့်ရမယ်ဆိုတော့အခုကျွန်တော်ရပြီမယ်ဒီပုံလေးတွေကိုgenerate လုပ်ပြီးတော့ practice လုပ်ကြည့်အောင်နော်ဆိုတော့ကျွန်တော်ပြပေးတဲ့ custom shape 2အပြင်ဒီ shape တွေအပြင်ကိုယ့်ဘာသာကိုယ်အမျိုးမျိုးဖန်တီးခွင့်ရှိပါတယ်ဆိုတော့အဲ့ဒါတွေကိုအတူတကွဖန်တီးကြည့်အောင်နော်ဆိုရင်အခုကျွန်တော်ကဒီပုံလေးတွေကိုအခု star တကယ်ဆိုဒီထဲမှာရှိတယ်တရားကိုဆွဲသုံးချင်လဲရတယ်ဆိုတော့ဒါပေမဲ့ဒီ star ကိုတော့တိတ်အဆင်မပြေဘူးကိုယ့်ဘာသာကိုယ် star လုပ်ချင်ဒီ polygon 2တွေကိုခေါက်လိုက်ပါဒီမှာ size ဆိုတာရှိတယ်ဒီမှာ5เนาะဒီ setting tools ထဲမှာမျိုးမျိုးကျွန်တော်လောလောဆယ်ကတော့အားလုံးဖြုတ်လိုက်တယ်ဒီမှာ star လို့ချင်း star smooth indent ဒါခုလို့ star ဒီမှာ5ဆိုလို့ရှိရင်အခုဖြစ်သွားမှာကဲလို့ကျွန်တော်က10ခုလိုချင်လို့ရှိရင်10ခုဖြစ်သွားမှာဟုတ်ပြီနော်ဆိုတော့လောလောဆယ် star လေးတစ်ခုတော့ရပြီ star ရပြီဆိုတော့ဒီ spike တွေအများကြီးနော် indent တွေအများကြီးပါတယ်ဟာကိုပြန်ဆွဲကြည့်အောင်ဆိုတော့သူရဲ့16ခုပါတယ်ဟာကိုဆွဲကြည့်အောင်okay ဒါဆိုတော့ပုံများတယ်အခုဒီမှာသူရဲ့ indentation မှာဒီထောင်နေတဲ့အချွန် spike တွေအသိအနက်ကိုဘယ်လိုလုပ်ရမလဲပေါ့နော်အဲဆိုတော့နောက်တစ်ခုဒါကကြော်ညာတွေမှာ discount တို့ attention grabber လို့လည်းခေါ်တယ်ဆိုတော့အဲ့ဒါဒီကိုဘယ်လိုဆွဲမလဲဆိုတော့ဒီတစ်ခါကျတော့ဒီမှာ35လောက်ယူလိုက်နော်သူရဲ့ spike 35ယူပြီးတော့ star ကိုယူမယ်ပြီးတော့ဒါကသူရဲ့အသိအနက်ဖြစ်ပါတယ် 50% radius ပေါ့လေ indent side by 50ဆိုတော့ကျွန်တော်20လောက်ပဲယူလိုက်မယ် 20% ဆိုလို့ရှိရင်အရင်ဆွဲလိုက်မယ် okay ဆိုရင်ကျွန်တော်တို့ကထဲမှာစာပြန်ရေးမယ်ဆိုရင် 50% off ပေါ့နော် sale ပေါ့ဆိုတော့အဲ့ဒီမှာစာရေးခြင်းရေးလိုက်မယ်ကျွန်တော်က 50% off ဒါမှမဟုတ် 20% off 5% off နော်ကျွန်တော် design ရေးဆိုရယ် discount လို့လည်းရေးလို့ရတယ် discount ရေးခြင်း 50% off ကိုကြိုက်တဲ့စာသားလေးဆိုရင်ဆိုနောက်တစ်ခုကဘီယာဘူးခွန်ဆိုလို့ရှိရင်ကျွန်တော်က8ခုယူလိုက်မယ်နော်သူရဲ့ angle 8ခုယူလိုက်မယ် side 8ခုယူလိုက်မယ် side 8ခုယူပြီးတော့ဒီ smooth corner ပေါ့လေ smooth corner ပြောလိုက်တဲ့အခါမှာဒီလိုလေးဒီမချွန်မနဲ့ဒီလုံးတော့တွေ့ရဆိုတော့ဒါဘီယာ plain ဘူးခွန်နော်ဆိုတော့ဒါမှမဟုတ်တချို့တစ်စိတ်တုံးနေ seal လေးလုပ်တဲ့အခါမှာ design ပေါ်တဲ့အခါမှာအသုံးပြုလို့ရပါတယ်ဆိုတော့နောက်တစ်ခုကဒီ indent ကိုအများကြီးဆွဲခြင်းတယ်ပေါ့ဆိုပါဆို20ပြီးတော့ indent ကို 80% လောက်ထားခြင်းတယ်ဆိုပါဖြစ်တော့လဲ star ပြီးတော့ indent က 80% လောက်ထားတဲ့အတွက်တို့ချွန်ပြီးတော့20ဆိုတော့အဲ့ဒါ 80% ဆိုဒါလေးတွေကိုအတူ short လုပ်ပြီးတော့ကစားလို့ရပါတယ်နော်မျိုးကစားလို့ရှိရင်
ကိုလိုချင်တဲ့အနေထားရရင်ခုနောက်တစ်ခုက water splash เนาะရေဖြန်းလိုက်လို့ဆင်းသွားတဲ့ပုံစံလေးတွေဆိုတော့အခုဒီ smooth indent เนาะ corner မှာအခုဒါဆိုရင်ကျွန်တော်က splash effect ဒါမှမဟုတ် 70% ဆိုတော့ splash ဖြန်းเนาะရေဖြန်းလိုက်လို့ဒီကောင်ဆိုတော့10 12လောက်ပဲထားတယ်เนาะဆိုတော့နည်းနည်းပို့ပြီးတော့ကြည့်တော့ကောင်းမှာမယ်ထင်ပါဒါတော့ဖြတ်လိုက်မယ် splash ဆိုတော့10 so indentation 70% 80ကိုကြိုက်တော့ထားလိုက်okay ဆိုတော့ဒါကsplash now ကိုက arrow head so arrow တွေကိုလိုချင်တဲ့အခါမှာကျတော့ကျွန်တော်တို့ဒီ line 2ကိုယူရပါ line 2ထဲမှာဒီမှာ start နဲ့ end ဆိုတဲ့ခုရှိတယ်ကျွန်တော် end ကိုယူလိုက်မယ်ပြီးတော့ဒီကတော့ weight ဆိုတာ2ပေါ့ပြောတာပါဆိုတော့50 pixel လောက်ယူလိုက်မယ်နော်ဆိုတော့ shift လေးဖြည့်ပြီးတော့ဆွဲကြည့်ပါဆိုတော့ဒီ arrow ရဲ့ head ရဲ့ဟိုလဲ 10% ဒါမှမဟုတ် 0% သူဒါလေးတွေကိုမျိုးကစားကြည့်လို့ရှိရင်0ဆိုရင်ဒီပုံစံလေးထွက်သွားမှာကဲလို့ညာကောင်းနှစ်ဖက်စလုံးလိုချင်တယ်ဆိုလို့ရှိရင်အခု 20% ပဲနော်ဆိုတော့ညာကောင်းဝင်နေတဲ့ခက်ဆောင်လေးလိုချင်ဒါ12% လောက်ယူလိုက်နော်ဆိုတော့ဒီတစ်ခေါက်ကညာကောင်းကလည်းဆိုရင်ကျွန်တော်က start ရဲ့ end ရဲ့နှစ်ဖက်စလုံးလိုချင်တယ်ဆိုတော့ shift ဖိထားပါ okay ဆိုရင် double arrow headed double arrow ကိုဆွဲတဲ့အခါမှာကျွန်တော်ဒီ degree လေးနည်းနည်းလေးစောင်းယူထားတယ်ဆိုတော့ဒါရီကကျွန်တော်တို့နော် shape 2တဲ့ကနေကျွန်တော်တို့ဖန်တီးလိုက်တဲ့design လေးတွေဖြစ်ပါတယ်ဆိုတော့ shape 2တွေကိုဘယ်နေရာမှာတုံးလဲဆိုတော့ကျွန်တော်တို့ဖန်တီးတဲ့ the pages တွေ design တွေနော် logo တွေအဲဒီမှာအသုံးပြုလို့ရပါတယ်ဆိုတော့ shape ကတော့ဒီ exercise တွေကိုအပြင်တခြား exercise တွေလည်းဖန်တီးပြုလုပ်ကြည့်ပါဒီခုလုပ်ရတဲ့လေ့ကျင့်ခန်းတွေကိုလုပ်လိုက်ခြင်းအပြင်မေးစရာမေးခွန်းတွေလည်းပေါ်လာလိမ့်မယ်လုပ်ချင်တာလေးတွေရှိလာလိမ့်မယ်ဆိုတော့မေးချင်တဲ့မေးခွန်းတွေကို comment box မှာမေးလို့ရပါတယ်နော်အားတဲ့ချိန်ပြန်ဖြည့်ပေးပါမယ်အခုလိုကြည့်ရှုအားပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့ channel ကို subscribe လုပ်ဖို့လည်းမမေ့ပါနဲ့တကယ်ချင်းအပေါင်းအသင်းတွေကိုလည်းဒီ page ကို like and share လုပ်ပေးပါလို့ပြောမှချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်